တော်တို့ပြန်လှူရှာမှုကတော့ကျွန်တော်29ရက်နေ့ပါကျွန်တော်ဒီ program တစ်ခုရိုက်ချက်ရှိတယ်ပေါ့နော်ပြီးတော့လာကုန်ပါဆိုလို့ရှိရင်တော့ကျွန်တော်ဗန်ကောက်မှာသွားပြီးတော့ကြော်ညာရက်ဖို့ရှိရပေါ့အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်နေဒီဇင်ဘာထဲမှာတော့ဇာကာလကရက်ဖို့ရှိရပေါ့ကွာမှုရှိတယ်ဆိုတော့ပေါ့ကျွန်တော်တို့ပြည်တွင်းမှာဆိုလို့ရှိရင်တော့တချို့ကြော်ညာတွေဆိုလို့ရှိရင်တော့ဟိုမိမိဘာသာမိမိပြင်ဆင်ရတာပေါ့နော်ကျွန်တော်တို့ဝေစားပိုင်းအစားကိုဘလို့ဝေ့ရှင်တယ်ဘလို့စားရဥမာ client ပေးရအဲ့ဒါကိုကိုယ့်ဘာကိုစီစဉ်ရတာပေါ့ဒီဘန်ကောက်မှာဒီနိုင်ငံပြည်ပမှာသွားရိုက်တာလည်းကြတော့လူပဲလာရုံပဲဘာမှယူစရာမလိုလူပဲလာရုံပဲအဲအဲ့တခုကရမ်းမိုက်တယ်ပေါ့နော်ဒါမဲ့လည်းပဲနောက်ပိုင်းကျကျွန်တော်တို့မြန်မာနိုင်ငံမှာလည်းအဲ့လိုဖြစ်လာမယ်လို့ဆိုညွှန်းလင်းပါတယ်ဟုတ်ဒါမဲ့ခုနကမြန်မာနိုင်ငံမှာလည်းပဲပေါ့နော်ကျွန်တော်တို့ဒီအရန်ခင်မိဖွင့်ပြတ်တက်လာတယ်ပေါ့ချို့ client တွေဆိုလို့ရှိရင်ဟိုဘယ်လိုပြောရမလဲ silent ငားတယ်သူတို့ဘာလို့သူနေရဆိုကန်ကယူတဲ့ဒီ training ပညာရှင်တွေငားလိုက်တဲ့အခါမှာကျွန်တော်တို့ကတာဝန်ပေါ့သွားတာပေါ့ဥပမာဗျာကျွန်တော်တို့ဘာမှမစီစဉ်ပေးဘူးဆိုလို့ရှိရင်ကျွန်တော်တို့ကအဝယ်စားလဲကိုယ်ပဲ live ပေးပုံရတာပေါ့ဟာဒါမရသေးဘူးဒါလောရအောင်မယ်ပြီးလို့ရှိရင်အဲ့လိုခဏမောင်းမီအင်ကြီးပြီးလို့ရှိရင်တခြား accessory လို့လဲမလား accessory အဲ့လိုမျိုးပေါ့နော်အများအများကိုယ့်ဟာကိုလိုက်ရှာနေရတော့အဲ့ဟာတော့အားဆိုင်နေရတော့အဲ့တော့တခြားကိုသေးဆောင်တဲ့ဘိုင်းမှာအားဆိုင်မှုနဲ့ရွာတော့အဲ့လိုမျိုးပေါ့ဘလို့ပိုင်းဆိုလဲဆိုတချို့ဟိုပွဲဆိုလို့ရှိရင်အရောက်ကန့်သက်ချက်ရှိတယ်ဗျာဥပမာဒါမွေးရောက်ဒါမွေးရောက်ဆိုကျွန်တော်အဲ့ဒါရှောင်လိုက်တယ်အဲ့ဒါနဲ့အဲ့ရှောင်ပြီးတော့တခြားဘိုင်းရောင်တွေဝတ်လို့ရတယ်အဲ့ရောင်တွေကမှကိုဘာကြိုက်တယ်အဲ့လိုပြန်ရွေးတာပေါ့ဟုတ်အဲ့ဘရိုပုံစံလေးဆိုတော်တော်များများတော့ဘယ်လိုရမလဲဒီလူကြီးတူကောင်ပုံစံနဲ့ဆိုရင်သဘောကျမယ်လို့တော့ထင်တာပဲဒါပေမဲ့ကျွန်တော်ရှောက်ဝင်နေတာလူကြီးတူကောင်စတိုင်လည်းဝတ်တယ်ဘောလိုပဲစတိုင်လည်းဝတ်တယ်အကုန်ဝတ်တယ်ဟုတ်ကျွန်တော်တော့ street fashion ကြိုက်တယ် street fashion ကြိုက်တယ်ပြီးတော့ခုနကပြောအဲ့ gentleman style ကြိုက်တယ်ပေါ့နော်နှစ်ခုလုံးကြိုက်တယ်ပေါ့ဟုတ်ဇာကားရိုက်ဖို့ရှိတယ်ဆိုတော့ကျွန်တော်တို့ဒီတက်မတော်ကွန်ပျူတာကားရိုက်ဖို့ရှိတာပေါ့နော်ကျွန်တော်အိုက်ကားထဲမှာကျွန်တော်စစ်သားတယောက်အနေနဲ့ပါဝင်မှာပေါ့ဟုတ်အဲ့တော့ဟိုကျွန်တော်လည်းပထမဆုံးဆိုတော့လည်းလန့်တယ်ဗျလန့်တယ်ဆိုတော့လေ character meme မှာဆိုတော့ပေါ့နော်ပရိသတ်တွေကဟိုကိုမကောင်းမြင်မှာမကောင်းမြင်မှာလည်းဆက်လို့ရှိရင်ကျွန်တော်တာဝန်ရော့အောင်မဆိုရင်တော့ပေါ့နော်အဲ့တော့ကျွန်တော်ကအိုက်ဟာအတွက်ကိုကျွန်တော်လေ့ကျင့်မှုရှိရပေါ့နော်ကျွန်တော်တို့ဒီဒီဇင်ဘာလာထဲမှာကျွန်တော်တို့ဒီတက်တာစစ်သားတွေကဘလို့သွားရမယ်ဘလို့နေတယ်ဘလို့ထိုင်တယ်ဘလို့လေးပြူတယ်ဆိုတာဒါလေးလာဖို့ရှိတယ်ပြီးတနက်နဲ့ပတ်သက်ပြီးတော့လေးချင်းမှုရှိရပေါ့နော်အဲ့ဒါလေးရှိရဟုတ်တယ်တန်းအောင်ကစားတော့မဟုတ်ကျွန်တော်ငယ်တော့ပါဗျငါးနဲ့၆တန်းလောက်တော့အဲ့တော့အသေးလေးချတယ်ကိုင်လေလှုပ်တယ်ကိုင်လေအဲ့တော့ကတော့ဟာစစ်သားဖြစ်နေတနက်လေးပါဆော့အဲ့လိုမျိုးအဲ့တော့ကရမ်းဖြစ်နေဟုတ်အဲ့ကြောင့်ကျွန်တော်ပုံစံမျိုးမျိုးဝင်နေတာပေါ့နော်ကျွန်တော်ပုံစံမျိုးမျိုးဝင်ပြရတယ်ပြီးရှင်ဒါကျွန်တော်ဒါကိုပုံပန်လို့ဒီလိုတည့်ရဲနေတာပေါ့နော်အဲကိုကအကဲစင်းရသားမလားအကဲစင်းရသားပုံစံပြလို့ဝင်မယ်ဇမိပုံစံတွေမျက်နှာပုံစံတွေဒီခန္ဓာကိုယ်အစားဥမာဝိတ်ချဖို့လို့ဆိုဝိတ်ချမယ်ပေါ့နော်ဥမာကျွန်တော်ကလည်းရိုက်တဲ့ကားကိုကျွန်တော်အကောင်းဆုံးဖြစ်နေတာပေါ့လူတယောက်ကထားပါတော့ character တစ်ခုကအဲ့ character ဘာလုပ်တယ်ဆိုတော့ကိုကတေချာတီးဖို့လိုတယ်ကိုစိတ်ထဲမှာမတီးဘူးဆိုလို့ရှိရင်ကိုဘာလုပ်ရမှန်းကိုမသိတော့တာအဲ့တော့အဲ့ character ကိုတီးဖို့အဲ့ character မီးဖို့အတွက်ကိုကလေးလာတာပေါ့ဟမ်ဒီကြောင့်ဥမာတရားကတော့ပါလဲဆိုလို့ရှိရင်တော့တချို့ရုပ်ရှင်တွေကြတော့ကျွန်တော်တို့ dialogue အချို့မချတာဘူး on scene မှာအောင်မှချတယ်ချတဲ့အခါကျတော့ကျွန်တော်ဝိုင်းရင်းသေးဆောင်နေတဲ့ဟိုတူတွဲသေးသေးဆောင်တဲ့အခါတို့ကအဆင်ပြေအေးဆေးပဲဒါပေမဲ့ကျွန်တော်တို့ကစာချက်နေရတယ်မဟာဒါအဲ okay ရပြန်လွတ်ပြန်ဆိုတိုင်ပတ်နေတာအဲ့ဒါလေးတော့ရှိတာဟုတ်ကျွန်တော်အားပေးတဲ့ပရိသတ်တွေကိုလည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဒီအားပေးနေတဲ့ပရိသတ်တွေကြောင့်ပဲကျွန်တော်အားရရှိပြီးတော့ကျွန်တော်အလုပ်တွေအများကြီးလုပ်နိုင်တာပေါ့နော်ဒီပရိသတ်တွေအားပေးမှုကျွန်တော်အများနဲ့မျှော်လင့်နေတာပါကျေးဇူးများတင်ပါတယ်